ကျွန်တော်တို့အားလုံးကဘဝမှာအောင်မြင်မှုကိုရရှိလိုတဲ့လူတွေကြီးပါပဲ။ဒါပေမဲ့တခါတလေမှာလူတွေကဘယ်စည်းကမ်းတွေကိုလိုက်နာကြပြီးတော့ဘယ်စည်းကမ်းကိုတော့မလိုက်နာရဘူးလဲဆိုတာကိုရှုပ်ထွေးနေတတ်ပါတယ်။တကယ်လို့မိတ်ဆွေကလည်းဒီလူတွေကတယောက်ဆိုရင်တော့ဒီဗီဒီယိုလေးကသင်အတွက်ပဲဖြစ်ပါတယ်။ဒီစာအုပ်ထဲမှာကျွန်တော်တို့ကဒီကမ္ဘာပေါ်ကအောင်မြင်ဆုံးလူတွေကတောင်လိုက်နာကြတဲ့ 12 Power Principle လို့ခေါ်တဲ့စာဥပဒေ12ချက်အကြောင်းကိုလေ့လာမှာဖြစ်ပါတယ်။ဒီအချက်တွေကိုစာရေးသူကစုပေါင်းပြီးတော့မှစာအုပ်တအုပ်အနေနဲ့ပြန်လည်ထုတ်ဝေခဲ့ပါတယ်။ဒါကြောင့်မလို့ဒီကနေ့မှာ 12 Power Principle for Success အောင်မြင်မှုအတွက်စွမ်းဥပဒေ12ချက်လို့ခေါ်တဲ့ရေးသားသူ Bob Proctor ရဲ့စာအုပ်ကိုဆွေးနွေးပြီးသွားမှာဖြစ်ပါတယ်။ဒီသင်ခန်းစာတွေကစာရေးဆရာ Bob ပြည့်ကြော်ကြားခဲ့တဲ့အသက်မဝန်းကြောင်းတစ်လျှောက်ကြုံတွေ့ခဲ့ရတဲ့ပြင်းထန်တဲ့သင်ယူမှုအသုံးချခြင်းစမ်းသပ်မှုတွေနဲ့အမားရွေးနေကြတဲ့ကတက်ကြွခဲ့တဲ့သင်ခန်းစာတွေပဲဖြစ်ပါလေခင်ဗျ။ဘဝကြီးကိုစီမံရတဲ့အခါမှာသင်ကိုယ်တိုင်ကလွဲလို့ဘယ်သူမှသင်အစားလုံးမပေးနိုင်ပါဘူး။သင်ကိုယ်တိုင်ကအောင်မြင်တဲ့အထိကြိုးစားမှာဖြစ်ပြီးတော့မှဒီဥပဒေ12ချက်ကသင်ကိုကူညီပေးပါလိမ့်မယ်။ဒီဥပဒေတွေကအရန်ကိုရိုးရှင်းတာကြောင့်သင်ကချက်ချင်းကိုလက်တွေ့အသုံးချနိုင်ပါလေ။ဒါကြောင့်ဒီဥပဒေ12ချက်ကိုနားလည်အောင်အသေးစိတ်လေ့လာကြည့်လိုက်ရအောင်ခင်ဗျာ။အခန်း1အောင်မြင်မှု။အောင်မြင်မှုကပျော်ရွှင်မှုစီကိုရောက်တဲ့အဓိကတော့ချက်မဟုတ်ပါဘူး။ပျော်ရွှင်မှုကသာအောင်မြင်မှုစီကိုတော့ချက်ဖြစ်ပါလေ။မိတ်ဆွေလုံနေတဲ့အရာကိုမိတ်ဆွေကသဘောကျနှစ်သက်တယ်ဆိုရင်သင်ဟာအောင်မြင်လာပါလိမ့်မယ်။ကျွန်တော်တို့အားလုံးကဘဝမှာအောင်မြင်မှုရဖို့အတွက်မွေးဖွားလာကြတဲ့သူတွေကြီးဖြစ်ပါတယ်။ကျွန်တော်တို့အတွက်လိုတာဆိုလို့လမ်းကြောင်းမှန်တစ်ခုတည်းပါ။မိတ်ဆွေရအချင်းရှိတုန်းကပဲလမ်းကြောင်းမှန်ကိုတွေ့ခဲ့မယ်ဆိုရင်ကသင်ရမြင်မြင်ဆန်းဆန်းနဲ့လွယ်လွယ်ကူကူအောင်မြင်နိုင်ပါလိမ့်မယ်။အောင်မြင်မှုဆိုတာကစာမျက်နှာ900လောက်ရှိတဲ့စာအုပ်တို့ကိုဖတ်ရတော့မကြီးမားပါဘူး။ဆိုလိုတာကတော့သင်ရစိတ်ဝင်စားမှုအပေါ်မှာပဲအာရုံစိုက်ထားမယ်ဆိုရင်သင်ရတဏှာကနေတခြားတဏှာကိုချက်ချင်းကိုပဲကူးပြောင်းသွားနိုင်မှာဖြစ်ပါတယ်။အဲဒီနောက်မှာတော့သင်ကဘဝမှာမြင်မြင်ဆန်းဆန်းကိုပဲအောင်မြင်လာနိုင်ပါလေ။အောင်မြင်မှုဆိုတာကဘဝမှာသင်ကဦးတည်လျှောက်လှမ်းမှုရွေးချယ်လိုက်တဲ့လမ်းကြောင်းတစ်ခုပဲဖြစ်ပါလေ။လူတွေအများစုကသူတို့ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဖို့ကြိုးစားနေတာနဲ့ပဲအလုံရှုံနေကြတာကြောင့်အောင်မြင်မှုအတွက်အချိန်မပေးနိုင်ကြပါဘူး။ဒီလိုနဲ့ပဲလူအများစုကမအောင်မြင်ကြသေးပဲရှိနေပါလေ။ဘဝဆိုတာအောင်မြင်ဖို့ပါပဲ။သင်ရဲ့ဘဝမှာသင်ပါလှုပ်ချင်တယ်ဆိုတာကိုသင်ကိုယ်တိုင်ဆုံးဖြတ်ပြီးတော့မှဒီဆုံးဖြတ်ချက်အတိုင်းသင်ရဲ့ဘဝကိုရှေ့ဆက်ရှောင်လန်းရပါမယ်။စာရေးဆရာပြောကြားချက်အရာအောင်မြင်မှုဆိုတာထိုက်တဲ့နဲ့ရည်မှန်းချက်တစ်ခုရဲ့အောင်မြင်မှုနှုန်းကိုသိရှိခြင်းပါပဲ။အောင်မြင်မှုနှုန်းဆိုတာကသင်မှာရှိတဲ့အရာတစ်ခုအပေါ်မှာတစ်ရက်နှစ်ရက်လောက်အလုပ်လုပ်ပြီးတော့မှတစ်ပတ်လောက်ကိုအပြင်းကြီးနေတာမျိုးကိုဆိုလိုတာမဟုတ်ပါဘူး။အောင်မြင်မှုကိုရရှိဖို့အတွက်သင်ကတိုးတက်မှုနှုန်းတွေကိုစဉ်စားမပြတ်အလုပ်လုပ်ရမှာပဲဖြစ်ပါတယ်။ပထမဦးဆုံးသင်ရဲ့ဘဝမှာဘာလို့ခြင်းလဲဆိုတာကိုစဉ်းစားပြီးတော့မှရှာဖွေတာနဲ့စတင်လိုက်ပါ။သင်ရဲ့ရည်မှန်းချက်တွေပန်းနိုင်နေဘူးသင်ဟာသိပြီဆိုတာနဲ့အလွဲတကူကိုပဲသင်ကအလုပ်လုပ်ပြီးတော့မှရယူနိုင်ပြီဖြစ်ပါတယ်။သင်ရဲ့ရည်မှန်းချက်တွေကိုသိပြီဆိုတာနဲ့ဘယ်လိုရယူမလဲဆိုတာကိုအစီအစဉ်ဆွဲပြီးတော့မှရယူနိုင်မယ့်နည်းလမ်းကိုစဉ်းစားပါ။သင်ရဲ့စိတ်ထဲမှာပဲအဖြေကိုသင်ပြန်တွေ့ပါလိမ့်မယ်။ပြီးတော့လေဒီချိန်အတွင်းမှာပဲလူအများစုကသင်ကိုဓာတ်ဆီးဖို့ကြိုးစားရင်ကြိုးစားဒါမှမဟုတ်သင်ရဲ့ပြဿနာတွေကြောင့်သင်ကိုယ်တိုင်ပဲရတတ်ပြက်လိုက်ချင်ပါလိမ့်မယ်။ဒါကြောင့်ဒီလိုရတတ်ပြက်ခြင်းတဲ့အချိန်မျိုးမှာသင်အာရုံစိုက်ထားမှာကဒီပြဿနာတွေနဲ့လူတွေကိုဖယ်ရှားပြီးတော့မှသင်ရဲ့ရည်မှန်းချက်တွေပြီးမြောက်ဖို့အတွက်သင်ကလာရလမ်းအတိုင်းရှေ့ဆက်ရှောက်ဖို့ပါပဲ။နောက်ဆုံးမှာတော့သင်ရဲ့ပြင်းထန်တဲ့ရည်ရွယ်ချက်နဲ့ယုံကြည်မှုတို့ကြောင့်သင်ရဲ့ဘဝမှာသင်ကအောင်မြင်လာပါလိမ့်မယ်။အခန်းနှစ်ဆုံးဖြတ်ချက်။ဆုံးဖြတ်ချက်ကိုလုံးဝမချတာတဲ့ဆိုင်ရင်ဆုံးဖြတ်ချက်အမားကြီးကိုချလိုက်တာကပို့ပြီးတော့မှကောင်းပါသေးတယ်။အောင်မြင်မှုတွေအားလုံးကဆုံးဖြတ်ချက်တစ်ခုကိုချမှတ်လိုက်တာကနေပဲစတင်ခဲ့ကြတာဖြစ်ပါတယ်။ဆိုလိုတာကတော့သင်ရဲ့ဘဝမှာအောင်မြင်မှုဆိုရင်သင်ပါကိုလိုချင်တယ်ဆိုတာကိုအရင်ဆုံးဆုံးဖြတ်ချက်ချရပါမယ်။ပြီးတဲ့နောက်မှာတော့သင်ပါလို့သင်တယ်ဘယ်လိုရအောင်ယူရမလဲဆိုတာကိုသင်ပါတာသင်ဆုံးဖြတ်ရပါမယ်။ကဘာတုံးကအောင်မြင်တဲ့လူတွေအားလုံးကလည်းဒီလိုပဲစတင်ခဲ့တာပါ။သူတို့လည်းပဲပါကူမှစာမလုပ်ခင်ဆုံးဖြတ်ချက်တွေချခဲ့ပါတယ်။ဒါကဘလောက်အရေးကြီးတယ်ဆိုတာကိုဒါမှမဟုတ်သူတို့ကဘလို့အကျိုးရှိမယ်ဆိုတာကိုသူတို့သိကြပါတယ်။ဒီလိုနဲ့ပဲသူတို့ကစဉ်စားတွေးခေါ်ပြီးတော့မှဆုံးဖြတ်ချက်တွေချခဲ့တယ်လို့ပဲသင်ကလည်းဒီလိုနီးနေပဲအောင်မြင်မှုတွေကိုရရှိနိုင်ပါတယ်။ရိုးရိုးလေးပဲပြောပြရမယ်ဆိုရင်တော့သင်ချမှတ်လိုက်တဲ့ဆုံးဖြတ်ချက်တွေကလည်းဉာဏ်ရှိတဲ့ဆုံးဖြတ်ချက်မျိုးဖြစ်ရပါမယ်။ဒါကလည်းအရင်ခက်ခဲနေတာတော့မဟုတ်ပါဘူး။မှန်ကန်တဲ့တရားချက်လက်တွေနဲ့ဆိုရင်တရားမှန်ကန်တဲ့ဆုံးဖြတ်ချက်တွေကိုပြုလုပ်နိုင်မှာပါ။ဒါကြောင့်ဘယ်လို့မဆိုဆုံးဖြတ်ချက်မချခင်မိတ်ဆွေလှုပ်တော့မဲ့အလုံးနဲ့ပတ်သက်ပြီးတော့မှတရားအချက်လက်တွေကိုအရင်စုစည်းပါ။ပြီးရင်တော့အချက်လက်တွေအရဒီအလုံးကမိတ်ဆွေအတွက်အချိုးပြစီမယ်ဆိုရင်တော့မိတ်ဆွေတန်းတန်းသမျှအမြန်ဆုံးဒီအလုံးကိုစတင်လှုပ်ဆောင်ပါ။ဆုံးဖြတ်ချက်တွေကိုပြုလုပ်တဲ့အခါမှာတက္ကသိုလ်ကိုယ့်ရဲ့ဆုံးဖြတ်ချက်တွေကမှားရင်းသွားနိုင်ပါလေ။ဒါကြောင့်သင်ရဲ့အမားဒီအတွက်ဆိုရင်ပူမှန်နေမဲ့အစားဒီအမားတွေကနေသင်ယူပြီးတော့မှရှေ့ကိုဆက်လျှောက်ပါ
ဘာကြောင့်လဲဆိုတော့ဆုံးဖြတ်ချက်ချသူတွေကအမားတွေကိုပြုလုပ်မိဖို့ကိုလည်းဝန်မလေးပဲနဲ့ဒီအမားတွေကိုလည်းသူတို့ရဲ့စိတ်ထဲမှာအမြဲတစေသိမ်းဆည်းထားပါတယ်ဆုံးဖြတ်ချက်တွေကိုစတင်ပြုလုပ်တော့မယ်ဆိုရင်တင်းမှာဘာရှိတယ်လဲတင်းဘယ်နေရာကိုရောက်နေတယ်လဲတင်းရဲ့ဘဝမှာဘာကိုလိုချင်တယ်လဲဆိုတာကိုအရင်စမ်းစစ်ပါတင်းကတေချာဘောက်ကိုပဲဘဝမှာဘာလိုချင်လဲဆိုတာကိုသိရှိပြီးတော့မှဒီအရာတွေကိုစိတ်ထဲမှာမှတ်ထားပြီးရှေ့ကိုဆက်လျှောက်ဖို့အတွက်ဆုံးဖြတ်မှာပဲဖြစ်ပါတယ်တကယ်လို့တင်းကရှေ့ကိုဆက်လျှောက်နိုင်ဖို့အတွက်ရိုးရှင်းတဲ့ဆုံးဖြတ်ချက်ကိုချနိုင်နေဆိုရင်တော့တင်းကကောင်းကောင်းစဉ်းစားနိုင်စွမ်းရှိသူဖြစ်ပါတယ်တင်းရဲ့အမြင့်တန်ဆုံးအိမ်မက်တွေကိုလက်တွေ့အဖြစ်ပြောင်းလဲပြနိုင်ဖို့အတွက်တင်းကသင်ယူနိုင်စွမ်းရှိပါတယ်ပထမဆုံးတင်းပါလှုပ်ချင်တယ်ဆိုတာကိုအရင်ဆုံးဖြတ်ပါဒါကတင်းအတွက်အရေးအကြီးဆုံးအစပြုပြီးမှဆုံးဖြတ်ချက်ဖြစ်လာပါလိမ့်မယ်တချိန်နဲ့မှာပဲအောင်မြင်တဲ့သူတွေသူတို့ရဲ့ဘလို့အောင်မြင်လာရသလဲဆိုတာကိုလေ့လာဖို့အတွက်ရွေးချယ်ပါအရှင်းဆုံးပြောရရင်တင်းရဲ့ဘူသူဒ္ဓါကိုမြင့်တင်ဖို့ဆုံးဖြတ်ပါတင်းရဲ့ဘူသူဒ္ဓါကနေစူးစောင်းရရှိထားတဲ့သတင်းအချက်အလက်တွေကိုအသုံးပြုပါတင်းရဲ့စိတ်ထဲကတင်းရဲ့ကြီးမြတ်မှုကိုအသိမဲ့ပြုပါဒါရီအားလုံးကိုဒီနေ့ပဲစတင်လိုက်ပါတင်းရဲ့စိတ်ထဲမှာမှတ်ထားရမှာကလက်ရှိအချိန်အတွက်ပိုကောင်းတဲ့အချိန်ဆိုတာမရှိပါဘူးဒါကြောင့်ဒီနေ့ပဲစတင်ပြီးတော့မှအခုကစားဇက်တိုက်ကိုပဲကောင်းမွန်တဲ့ဆုံးဖြတ်ချက်တွေကိုချမှတ်ပြီးတော့မှတင်းရဲ့အနာဂတ်ကိုအစင်မြင့်တင်လိုက်ပါအခန်းသုံး risks and the year အကြီးဆုံး risk ကတော့ bear risk ကိုမှမယူရဲတာပါပြောင်းလဲမှုကအရန်ကိုမြန်ဆန်လွန်းတဲ့ဒီကဘာကြီးမှာခြားရှုံးမှုအတွက်အသေးစားဆုံးနည်းပြွာကတော့ risks မယူရဲတာပါပဲတင်းကမတူညီတဲ့ဆုံးဖြတ်ချက်တွေကိုပြုလုပ်ရတဲ့အခါမှာတင်းရဲ့နေစဉ်လုပ်ငန်းတာဝန်တွေနဲ့အနည်းငယ်လေးပဲမတူညီကွဲပြားတာမျိုးဖြစ်တတ်ပါတယ်ဒါပေမဲ့ဒါကတချို့အချိန်တွေမှာမိတ်ဆွေကိုအနည်းငယ်ခက်ခဲစေနိုင်ပါတယ်ဒါပေမဲ့ဆုံးဖြတ်ချက်တွေကိုပြုလုပ်တာကမိษွေကိုမရေမတွက်နိုင်တဲ့အခွင့်အလမ်းတွေကိုပေးစွမ်းနိုင်ပြီးတော့မှဒီအခွင့်အရေးတွေကပဲမိษွေရဲ့ဘဝတဲ့ပို့ပို့ပြီးတော့မှကောင်းမွန်တဲ့ရလဒ်တွေကိုသင်ဆောင်လာမှာပဲဖြစ်ပါတယ်။ဒါကြောင့်အရှုံးမပေးဖို့ကိုပဲစိတ်ထဲမှာမှတ်ထားပြီးတော့မှဒီအခွင့်အရေးတွေကိုအသုံးပြုလိုက်ပါ။မိษွေကရှေ့ကိုခြေတလက်လှမ်းလိုက်တိုင်းမှာတခါတည်းရဲ့မိษွေကအရှုံးနဲ့ရင်ဆိုင်ရနိုင်ပါလေ။ဒါပေမဲ့ဒီအရှုံးဆိုတာကသင်တစ်သက်လုံးရှုံးသွားပြီလို့ဆိုလိုတာမဟုတ်ပါဘူး။ဒါကြောင့်သင်ရဲ့အတိတ်ကအရှုံးတွေစီကနေသင်ယူပြီးတော့ရှေ့ကိုပဲဆက်တိုးပြီးအနိုင်ယူလိုက်ပါ။အမားရင်းစီကလည်းတင်ယူပြီးတော့ရှေ့ကိုဆက်တိုးဖို့ဆိုတာကအရန်ကိုအရေးကြီးပါလေ။ကျွန်တော်တို့အားလုံးကရှုံးနေမှာကိုမကြောက်တော့မှသာဒီအရှုံးကိုရင်ဆိုင်နိုင်မှသာကျွန်တော်တို့ရဲ့ဘဝမှာရှေ့ကိုဆက်တိုးနိုင်မှာဖြစ်ပါလေ။သင်ရဲ့ဘဝမှာသင်ရရှိခဲ့တဲ့အကောင်းဆုံးသောသင်ခန်းစာတွေဆိုတာကသင်ရဲ့အရှုံးတွေစီကနေပဲဖြစ်ပါလေ။ဘယ်လိုအခြေအနေမျိုးမှမဆိုကြာရှုံးမှုဆိုတာကမိစုကိုလုံးဝမအောင်မြင်စေမှမျိုးမဟုတ်ပါဘူး။အောင်မြင်တဲ့လူတွေကလည်းဒီလိုတူညီတဲ့အရာတွေကိုပဲကြုံတွေ့ခဲ့ကြပါလေ။သူတို့ကဘယ်တော့မှ risk တွေကိုယူဖို့အတွက်အကြောင်းကြောင့်မနေခဲ့ပဲသူတို့ကသူတို့စိန်ခေါ်ပြီးတော့မှအတွေ့အကြုံတွေကိုရှာဖွေပြီးတော့မှသူတို့ရဲ့ဘဝကိုရှေ့ဆက်တိုးကြပါလေမိစွေရသင်ရဲ့ဘဝမှာရှေ့ကိုဇက်တိုက်ဆိုးသလိုတိုးတက်ခြင်းနဲ့ဆိုရင်တော့စိန်ခေါ်မှုတွေကိုရင်ဆိုင်ရပါမယ်သင်ကိုယ်သင်အန္တရာယ်ခင်းအောင်နေုံနဲ့တော့သင်ရဲ့ဘဝမှာဘယ်တော့မှအောင်မြင်မှာမဟုတ်ပါဘူးအောင်မြင်တဲ့လူတွေကမကြကားလားဆိုသလိုသူတို့ရဲ့ comfort zone တွေကနေထွက်လာနိုင်ကြပါလေဒါကြောင့်သင်ကလည်းဒီလိုပဲလိုက်လို့ရပါမယ်သင်ရဲ့ဘဝမှာရှေ့ကိုဆက်ရှောက်နိုင်မှုအတွက် risk ယူပါဘာကြောင့်လဲဆိုတော့ဘဝမှာအကြီးဆုံး risk ဆိုတာကဘာ risk မှမယူတာပါပဲ။သင်က risk မယူဘူးဆိုရင်နာကျင်မှုတွေဆုံးရှုံးမှုတွေကိုရှောင်ရှားနိုင်ပြီမဲ့သင်ရဲ့အမားတွေကိုသင်ဘရောမှသိမှာမဟုတ်တော့ဘူး။ဒီအပြင်ကမှသင်ရဲ့ဘဝရှေ့ဆက်ထိုးနိုင်ဖို့အတွက်သင်လုံနိုင်စွမ်းရှိတဲ့အရာတွေကိုလည်းသိတော့မှာမဟုတ်ပါဘူး။ risk တွေကိုမယူဘဲနဲ့လည်းမိစွေရဲ့အစွမ်းအကုန်ကိုသင်သိနိုင်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ risk တွေကိုရှောင်ရှားနိုင်မယ်ဆိုရင်သင်ကဘာကူမှသင်ယူနိုင်တော့မှာမဟုတ်တဲ့အပြင်ဘဝမှာဘာကူမှမသိယူဘဲနဲ့ရှေ့ကိုဆက်ဖို့ဆိုတာကမဖြစ်နိုင်ပါဘူး။ဒါကြောင့်သင်ရဲ့စိတ်ကသင်ကိုယ်သင်အနေကင်းအောင်လုပ်ဖို့ပဲစီခိုင်းနိုင်မယ်ဆိုရင်ဒီစိတ်ကိုအမြန်ဆုံးပြောင်းလဲပြစ်ပြီးတော့မှ risk တွေကိုယူဖို့အတွက်အစဉ်အသင့်ပြင်ထားပါ။ဒီလို risk ယူလိုက်ခြင်းအပြင်သင်ရဲ့ဘဝတွေကဘေးရာကိုမဆိုပြောင်းလဲနိုင်ရှေ့ဆက်နိုင်ချစ်ချင်းစတာတွေအပြင်အရေးကြီးဆုံးဖြစ်တဲ့သင်ဘဝကိုအမှန်ကန်ဆုံးနေသွားနိုင်မှာဖြစ်ပါတယ်။အခန်းလေးဇွဲကောင်းမှု Chapter 4 Persistence ဇွဲကောင်းမှုဆိုတာကတော့အောင်မြင်မှုအတွက်အဓိကအကြဆုံးအချက်ပါပဲလူအများစုကသူတို့ရဲ့ရည်မှန်းချက်တွေရကန်နီးလေးမှာအရှုံးပေးလိုက်ကြပါတယ်အောင်မြင်မှုအတွက်ပြင်းထန်တဲ့ရည်ရွယ်ချက်ရှိဖို့ဆိုတာကအရန်ကိုအရေးကြီးပါတယ်တကယ်လို့မိဆွေရဲ့ရည်ရွယ်ချက်တွေကပြင်းထန်မှုမရှိဘူးဆိုရင်ပြဿနာအသေးလေးတွေနဲ့ရင်ဆိုင်ရတဲ့အချိန်မှတောင်မိဆွေရဲ့လမ်းကြောင်းကပြောင်းသွားနိုင်ပါတယ်ဒီလိုလှုပ်ချင်းအပြင်ကိုယ့်ရဲ့ရည်မှန်းချက်တွေနဲ့ပို့ပြီးတော့တောင်မှဝေးကွာသွားပါလိမ့်မယ်ဒါကြောင့်မို့လို့ကိုယ့်ရဲ့ရည်မှန်းချက်ပန်းတိုင်းကိုရရှိဖို့အတွက်ကိုယ့်ရဲ့အရှိမဘလို့ပဲအခက်ခဲတွေရှိနေပါစေဒီအခက်ခဲတွေအားလုံးကိုကြော်လွှားပြီးတော့မှဒီဇိုင်းမမက်ရှောက်လန်းရပါမယ်ရိုးရိုးလေးပဲပြောရမယ်ဆိုရင်ဘလို့အရာမျိုးကိုမဆိုရရှိနိုင်မှုအတွက်သင်ရဲ့ဝါသနာနဲ့ခေါင်းမာမှုရှိဖို့လိုပါတယ် Think and Grow Rich ဆိုတဲ့စာအုပ်ထဲမှာ Napoleon Hill ကရေးသားခဲ့သလိုပဲ
ဆွဲကောင်းမှုဆိုတာကသူ့မှာကောင်းမွန်တဲ့အသေးပဲတော့တိတ်မရှိပြီမဲ့ဒါကလူတယောက်မှမရှိမဖြစ်ရှိတဲ့အရေးချင်းတစ်ခုပဲဖြစ်ပါတယ်ဟစ်ပြောတာမှန်ပါတယ်ဆွဲရှိမှုဆိုတာကဘဝမှာခဏခဏတွေ့ကြုံရတဲ့အခက်အခဲတွေပြဿနာတွေကိုရင်ဆိုင်နိုင်မှုအတွက်ထူးခြားတဲ့စိတ်ပိုင်းဆိုင်ရာခွန်အားတစ်ခုဖြစ်ပါတယ်ဒီဆွဲအားကိုအသုံးပြုပြီးတော့သင်ရဲ့ဘန်းနိုင်ကိုရောက်အောင်အမြန်ဆုံးသွားရောက်နိုင်ပြီးကဘာကြီးပြောင်းလဲသွားမယ်ဆိုရင်တော့သင်ရဲ့ရည်မှန်းချက်ကိုရရှိနိုင်ပါတယ်အောင်မြင်တဲ့လူအများစုကတခြားလူတွေကိုအောင်မြင်မှုလမ်းကိုပြောပြခဲ့ပြီးတော့၎င်းပြသခဲ့ပြီးတော့၎င်းလမ်းခင်ပေးခဲ့ပြီးပါပြီဒီလိုကြီးမြတ်တဲ့လူတယောက်ချင်းစီကသူတို့ရဲ့ရည်မှန်းချက်အတွက်လုံးဝလက်မလျှော့ခဲ့ပါဘူးအလားတူပဲခိုင်မာတဲ့ရည်ရွယ်ချက်ဆေးရထက်သန်မှုခေါင်းမာခြင်းတွေနဲ့ဒီလူတွေကသူတို့ရဲ့ရည်မှန်းချက်တွေကိုရရှိခဲ့ပါတယ်ကျွန်တော်တို့တဦးတယောက်ချင်းစီကလည်းဆွဲတာရှိမယ်ဆိုရင်ကျွန်တော်တို့ရဲ့ရည်မှန်းချက်တွေကိုရရှိနိုင်ပါတယ်သင်ရဲ့စတဲ့ကြိုးစားအားထုတ်မှုတွေကအကောင်းဆုံးရလဒ်တွေအဖြစ်သင်ရဲ့ရှိကိုရောက်ရှိလာပါလိမ့်မယ်ဘာကြောင့်လဲဆိုတော့အပေါ်ကိုမြင့်တက်မြင့်အောင်တက်နိုင်မှသာဟိုးအမြင့်ပေါ်ကအရသာကိုခံစားနိုင်မှာဖြစ်ပါတယ်အမြင့်ကိုမရောက်ဘူးပဲနဲ့တော့အောက်ကနေပြီးဘယ်တော့မှအရသာကိုသိမှာမဟုတ်ပါဘူးအမြင့်ရဲ့တန်ဖိုးကိုနားလည်နိုင်ဖို့အတွက်သင်မှတ်ထားရမှာကတော့အောင်မြင်ဖို့အတွက်ဆိုရင်ဆွဲရှိဖို့ကအရန်ကိုအရေးကြီးတယ်ဆိုတာပါပဲအခန်းကတာဝန်ယူမှုတာဝန်ခံမှုတာဝန်ယူမှုဆိုတာကပြန်လဲတုံ့ပြန်နိုင်စွမ်းပါဒါကမိကိုအားတဲ့ယုံကြည်နိုင်တဲ့အားကိုးနိုင်တဲ့ရည်ချင်းတစ်ခုဖြစ်ပါတယ်တာဝန်ယူမှုအကြောင်းကိုပြောတဲ့အခါမှာလွတ်လပ်မှုရဲ့အကြောင်းနဲ့အတူတူပါပဲလွတ်လပ်မှုဆိုတာကလူတွေလျှော့တွက်ကြတဲ့အရာတစ်ခုပဲဖြစ်ပါတယ်။သင်ရဲ့လွတ်လပ်မှုတွေကဘလောက်တန်ဖိုးရှိပါသလဲလို့သင်တွေးဘူးပါသလား။ဒါမှမဟုတ်တန်ဖိုးမရှိဘူးလား။ကျွန်တော်တို့အားလုံးကလွတ်လပ်တယ်လို့ကျွန်တော်တို့ကထင်နေကြတယ်။ဒါပေမဲ့လူအများစုကသူတို့စိတ်နဲ့အတွေးတွေထဲမှာအကျဉ်းသားတွေဖြစ်နေကြတယ်ဆိုတာကိုသတိမထားမိကြပါဘူး။သူတို့ရဲ့စိတ်ကသူတို့ကိုခိုင်းစေသမျှကိုသူတို့ကဖြစ်အောင်လှုံ့ဆော်ကြပါတယ်။သူတို့ကအသက်ဆန်းနေအပေါ်မှာတွေးတော်ကြည့်ဖို့ကိုစိတ်ကူးမရှိပါဘူး။ဒါပေမဲ့မိတ်ဆွေနားလေထားရမှာကဒီလိုသာဆက်လုပ်နေမယ်ဆိုရင်ကိုယ့်ရဲ့စိတ်ဆွမ်းအားကဘရော့မှတူတက်လာမှာမဟုတ်ဘူးဆိုတာပါပဲမိတ်ဆွေရဲ့စိတ်ဆိုတာကမိတ်ဆွေခိုင်းစေသမျှဘေးရာကိုမဆိုးလှုပ်ဆောင်နိုင်စွမ်းရှိပါတယ်ဒါကြောင့်ကိုယ့်ရဲ့စိတ်ကကိုယ့်ကိုမထိန်းချုပ်ခင်ကိုယ်ကပြန်ပြီးတော့မှထိန်းချုပ်ထားပါသင်စိတ်ရဲ့အကျဉ်းသားအဖြစ်ကနေလွတ်မြောက်နိုင်ဖို့အတွက်တာဝန်ယူမှုတွေကိုစပြီးတော့မှလှုပ်ဆောင်ပါတစုံတစ်ခုကိုလှုပ်ဆောင်တဲ့နေရာမှာသင်ကတာဝန်ယူမှုရှိလာမယ်ဆိုရင်သင်ကိုယ်တိုင်အတွက်လည်းစပြီးတော့မှတာဝန်ယူလာနိုင်ပါလိမ့်မယ်အောင်မြင်တဲ့လူတွေကသူတို့လိုသမျှအရာရာတိုင်းအတွက်တာဝန်ယူမှုတွေကိုလက်ခံထားကြပြီးတော့မှဒီတာဝန်ကိုအဆုံးထိအပြီးသတ်ကြပါတယ်။သူတို့ရဲ့လမ်းမှာရှိတဲ့အခက်အခဲမှန်သမျှကိုရင်ဆိုင်ပြီးတော့ရှေ့ကိုဆက်တိုးပါတယ်။ရိုးလေးပဲပြောရမယ်ဆိုရင်လူတစ်ယောက်ကသူတို့ရဲ့ဆွမ်းဆောင်နိုင်စွမ်းကိုယုံကြည်မှုရှိမှသာတာဝန်ယူမှုကိုဆောင်ရွက်နိုင်မှာဖြစ်ပါတယ်။ပြီးတော့လေတာဝန်ယူလိုက်ခြင်းအပြင်သင်ရဲ့ဘယ်အိမ်မက်ကိုမဆိုသင်ကအကောင့်ထဲဖွင့်နိုင်ပြီဖြစ်ပါတယ်။ဒီနေရာမှာမိတ်ဆွေမှတ်ထားရမှာတစ်ခုကတော့သင်ရဲ့ဘဝကိုသင်ကိုယ်တိုင်သာပိုင်ဆိုင်ပါတယ်။ဒါကြောင့်ဒီဘဝကိုပြောင်းလဲမလားရှိစေရှောက်မလားဆိုတာကသင်ရဲ့တောင်းဝတရားပဲဖြစ်ပါတယ်။ဒါကြောင့်ဒီနေ့ကစပြီးသင်လှုပ်ဆောင်သမျှအလုပ်တိုင်းအတွက်ပြီးတော့သင်ရဲ့ဘဝတစ်ခုလုံးအတွက်တောင်းဝတွေကိုစတင်လက်ခံလိုက်ပါ။ပြီးရင်ငါရဲ့ဘဝအတွက်ငါရဲ့ခံစားချက်တွေအတွက်ငါရလာမယ့်ရလဒ်တွေတိုင်းအတွက်ငါမှာပဲတောင်းဝရှိတယ်ဆိုပြီးကိုကိုကိုအချိန်ပေါင်းများစွာပြောဆိုပါ။အခန်း6မိမိကိုကိုယုံကြည်မှုကိုကိုကိုယုံကြည်မှုတည်ဆောက်ဖို့ဆိုတာကသင်ကြောက်ရွံ့နေတဲ့အရာတွေကိုလှုပ်ဆောင်ဖို့တကူတည်းသောနည်းလမ်းပါ။ယုံကြည်မှုဆိုတဲ့စကားလုံးကိုသုံးလိုက်တဲ့အချိန်တိုင်းမှာလူတစ်ယောက်ကစဉ်းစားနိုင်စွမ်းမရှိသလိုပြီးတော့ယုံကြည်မှုမရှိဘူးလို့လည်းယူဆနိုင်ပါတယ်။လူအများစုယုံကြည်ကြတာကကိုယ့်ကိုယ်ကိုယုံကြည်မှုဆိုတာမွေးကလေးကပါလာတယ်ဆိုတာပါပဲ။ဒါပေမဲ့နားလည်ထားရမှာကဒီအချက်ကအတိုင်းအတာတစ်ခုအထိပဲမှန်ကန်တယ်ဆိုတာပါ။သင်ကိုယ်သင်ယုံကြည်မှုဘယ်လောက်ရှိသလဲဆိုတာသင်လုံးနေတဲ့အလုပ်အပေါ်မှာမူတည်ပါတယ်။ဒီလိုဆိုရင်ဒီနေရာမှာမေးစရာရှိလာတာကကိုယ့်ကိုယ်ကိုယုံကြည်မှုဆိုတာဘာလဲ။ပြီးတော့ဒါကိုဘယ်လိုမြင့်တင်ရမလဲ။ကိုကိုကိုယုံကြည်မှုဆိုတာကသင်ဆွဲမြင့်တင်လို့ရတဲ့စိတ်တဲ့အခြေအနေတစ်ခုဖြစ်ပါတယ်။ဒါပေမဲ့ဒီလိုဖြစ်လာဖို့အတွက်ကသင်ပြန်ပြီးပေးဆပ်မဲ့တန်ဖိုးတစ်ခုအစင်းစင်းရှိနေဖို့လိုပါတယ်။ဆိုလိုတာကတော့ကျွန်တော်တို့အားလုံးမှာပြဿနာတွေအတားအဆီးတွေရှိနေပြီးတော့ဒါကတလေမှဆိုရင်ကျွန်တော်တို့ကအရှုံးနဲ့ရင်ဆိုင်ရတတ်ပါတယ်။ဒါပေမဲ့အောင်မြင်မှုအတွက်ဆိုရင်သင်ရအမြဲတမ်းယုံကြည်မှုအပြည့်နဲ့ရှေ့ကိုရှောက်လန်းမှုအတွက်အာရုံစိုက်နေရပါမယ်။ဒါမှသာသင်ရအလုပ်ကိုအပြည့်တန်နိုင်မှာဖြစ်ပါတယ်။ရိုးလေးပဲပြောရမယ်ဆိုရင်သင်ကအောင်မြင်ပြီးတော့မှအတိတ်ပဲရှိတဲ့ဘဝကိုပိုင်ဆိုင်လို့ရတဲ့ဆိုရင်သင်ရကိုကိုကိုယုံကြည်မှုရှိမှရပါမယ်။ကိုကိုကိုယုံကြည်မှုနဲ့သာဆိုရင်လူတွေကသင်ရဆွမ်းဆောင်ရင်အပေါ်မှာယုံကြည်မှုရှိပြီးတော့သင်ရစကားတွေကိုအလေးထားလာပါလိမ့်မယ်။ဒါကြောင့်မလို့သင်ရအမှတ်တွေကိုရအောင်နိုင်ပြီးတော့သင်ရအိမ်မက်တွေကိုဖြည့်ဆည်းနိုင်ဖို့အတွက်လူတိုင်းကိုယုံကြည်မှုနဲ့ရင်ဆိုင်ပြောဆိုပါ။သင်ရစိတ်ထဲမှာမှတ်ထားရမှာကသင်ရအလုပ်ကိုလုပ်ဆောင်တဲ့နေရာမှာသင်ရအရန်ကိုတော်ပြီးအမှားရွေးနေပါစွာနဲ့သင်ရအလုပ်ကိုပြီးမြောက်စေနိုင်တယ်ဆိုတာပါပဲ။ဒီလိုတွေးတော်ချင်းအပြင်သင်ရဆွမ်းဆောင်မှုအပေါ်မှာသင်ကယုံကြည်မှုရှိလာပြီးတော့မှဒီယုံကြည်မှုနဲ့ပဲသင်ကအလုပ်လုပ်နိုင်လာပါလိမ့်မယ်။သင်ရဲ့ကိုယ့်ကိုယ်ကိုယုံကြည်မှုကိုမြှင့်တင်ပေးနိုင်ဖို့အတွက်ဒီအချက်၃ချက်ကိုသင်လိုက်နာရပါမယ်။နံပါတ်၁
သင်ရဲ့ကိုကူကူပုံရိပ်ကိုအမြဲစစ်ဆေးနေပါပြီးတော့သင်ကိုသင်စတားတယောက်လိုအမြဲတမ်းမြင်အောင်ကြည့်ပါနံပါတ်1သင်ရဲ့ခွန်အားကိုမြင့်တင်ပြီးတော့မှသင်ရဲ့အားနည်းချက်ကိုထိန်းသိမ်းပါနံပါတ်3လူတိုင်းရဲ့ကောင်းသောအချက်လေးတွေကိုမြင်အောင်ကြည့်ပါအခန်း9လှုပ်ဆောင်မှုအောင်မြင်မှုကိုသွားတဲ့လမ်းကြောင်းကကြီးမားပြီးတော့မှဆုံးဖြတ်ချက်ခိုင်မာတဲ့လှုပ်ဆောင်မှုပါပဲအောင်မြင်နေတဲ့လူတွေဆိုတာကဘသူဘသူရဲ့ထိန်းချုပ်မှုအောက်မှာသို့မဟုတ်တဦးတယောက်ကသတ်မှတ်ထားတဲ့အချိန်တွေအတိုင်းလည်းအလုံးမလုပ်ပါဘူးဒီလူတွေကသူတို့ရဲ့အလုပ်တွေကိုသူအစင်းသင်းဖြစ်ပြီးဆိုတဲ့အချိန်ကြမှသာလှုပ်ဆောင်ပါလေလက်တွေလှုပ်ဆောင်မှုမရှိဘဲနဲ့ဘာမှတကယ်ဖြစ်မလာဘူးဆိုတာကိုသူတို့ကသေချာသိကြပါတယ်ကျွန်တော်တို့ငယ်စဉ်ကလေးဘဝကလေးကကျွန်တော်တို့ရဲ့အတွေ့အော်တွေကိုစီမင်းဥပဒေတွေနဲ့ချုပ်ထိန်ခဲ့ကြပါတယ်ဘလို့လက်တွေလှုပ်ဆောင်မှုမှမရှိပါဘဲနဲ့ဒီကဘာကြီးမှဘယ်ရာခမှဖြစ်ပေါ်လာမှာမဟုတ်ပါဘူးတရားစိတ်တည်ငြိမ်ပြီးတော့မှတွေးတောနေတဲ့အချိန်မှာသင်လှုပ်ဆောင်လိုက်သမျှအရှာအားလုံးကလှုပ်ဆောင်ချက်တည်းပါပဲလှုပ်ဆောင်မှုဆိုတာကသင်ပါဝင်မိသားအရာတွေကိုဆူလိုတာဖြစ်ပါတယ်တရားဘရောမှသင်ကိုယ်သင်ကိစ္စတစ်ခုကိုတောင်းအားပေးပြီးတော့မှခိုင်းစေလို့မရပါဘူးလှုပ်ဆောင်မှုဆိုတာကအမြဲတမ်းသူ့သဘောနဲ့သူဖြစ်လာတာပဲဖြစ်ပြီးတော့မှဒါကလည်းဒီလိုပဲဖြစ်တင်ပါတယ်ဒါကြောင့်သင်ကလှုပ်ဆောင်မှုတစ်ခုကိုအစပြုလိုက်သည်ဖြစ်စီသင်ရဲ့အကြံစီကြီးတစ်ခုကိုစပြီးအကောင့်တွေပေါ်တာမျိုးဖြစ်စီလှုပ်ဆောင်နေတုန်းမှဘာတွေဖြစ်လာမလဲဆိုတာကိုမစိုးရိမ်ပါနဲ့ဘာကြောင့်လဲဆိုတော့ဒီလိုလှုပ်ဆောင်မှပဲသင်လိုချင်တဲ့အရာကိုရရှိမှာဖြစ်ပါတယ်အခန်း၈ပတ်စံပတ်စံနဲ့ပျော်ရွှင်မှုကိုဝယ်ယူလို့မရပါဘူးဒါပေမဲ့သင်ကိုတတောင်တတရှိစေဖို့အတွက်ဒါကသင်ကိုကူညီပေးနိုင်ပါတယ်လူတိုင်းကသူတို့ရဲ့လိုအပ်ချက်တွေကိုပြည့်စုံဖို့အတွက်ပတ်စံကိုရှာဖွေကြတယ်ဒါပေမဲ့လူအနည်းစုကသာသူတို့ရဲ့ပတ်စံတွေကနေပတ်စံပြန်ရဖို့အတွက်သင်ယူနိုင်ခဲ့ကြပါတယ်ပြီးတော့လက်တွေ့မှာကလူအယောက်တရာမှာ98ယောက်လောက်ကပတ်စံရှာဖွေတဲ့နည်းလမ်းကိုသင်တော်မသင်လိုက်ရပါဘဲနဲ့တည်ဆုံသွားကြရတယ်ဒီလိုနားမလည်မှုမျိုးကြီးတွေကမျိုးဆက်တစ်ခုပြီးတစ်ခုလက်ဆင့်ကန်သင်ဆောင်လာခဲ့ကြပြီးတော့မှဒီအတိုင်းသာဆက်သွားနေမယ်ဆိုရင်တော့လာမယ့်အနာဂတ်မှာလူတွေအားလုံးကမအောင်မြင်တဲ့လူတွေပဲဖြစ်လာပါလိမ့်မယ်ဒါကြောင့်ဒီ98ရာဂိုင်းလုံးသောလူတွေကအခုချိန်ကစပြီးတော့မှသူတို့ရဲ့အသိပညာတွေကိုတိုးပွားလာဖို့အတွက်အပေါ်မှာအာရုံစိုက်ထားသင့်ပါတယ်ပတ်စံငွေကြေးဆိုတာကသင်ပေးဆောင်လိုက်တဲ့ဝန်ဆောင်မှုတစ်ခုကြောင့်ပြန်ပြီးရရှိခဲ့တဲ့ဆုလက်တစ်ခုဖြစ်ပါတယ်သင်ရဲ့ဝန်ဆောင်မှုကတန်ဖိုးကြီးလေလေသင်ပြန်ရတဲ့ဆုလက်ကကြီးမားလေလေဖြစ်ပါတယ်တကားတရံမှာလူတွေကဝန်ဆောင်မှုကိုမပေးပါဘဲနဲ့ပတ်စံကိုပဲရယူဖို့ကြိုးစားကြတဲ့မှားရွေးတဲ့လုပ်ရက်တွေကိုလှုပ်ဆောင်ပြီးကြပါတယ်ခိုးမှုယုံမှမှုသွေးထွက်ပန်းရုံမှုတွေစသဖြင့်ကျွန်တော်တို့ရဲ့လူ့ဖွဲ့စည်းမှာဖြစ်ပျက်နေသည့်အရာတွေအားလုံးကဒီလိုလုပ်ရက်တွေရဲ့ရလဒ်ပဲဖြစ်ပါတယ်သင်မှာပတ်စံဤအများကြီးရှိတာကိုလိုချင်နေဆိုရင်ကဒီအတွက်သင်ကအလုပ်ကိုတန်တလောက်ပြန်ပြီးတော့မှလှုပ်ဆောင်ရပါမယ်သင်ကြွမ်းကျင်တဲ့အလုပ်ပေါ်မှာကြိုးစားမှုလည်းရှိရမယ်အပြင်အာရုံစူးစမ်းမှုလည်းအပြည့်ရှိရပါမယ်ဘာကြောင့်လဲဆိုတော့အလုပ်ကြိုးစားမှုဆိုတာကလွှတ်သွားတိုက်တဲ့သူတွေစီမှာလည်းပဲရှိပြီးမယ်ဒီလူတွေကသူတို့ရတဲ့ပတ်စံကသူတို့ရဲ့လိုအပ်ချက်တွေသူတို့ရဲ့အောင်မြင်မှုတွေကိုရရှိနိုင်တဲ့အထိဆွမ်းဆောင်နိုင်စမရှိပါဘူးပတ်စံဆိုတာကသင်ရဲ့ပြည့်စုံကြွယ်ဝမှုရဲ့တစ်စိတ်တစ်ပိုင်းကိုသာကိုးစားပြုပါတယ်ဒါကြောင့်မိတ်ဆွေကပတ်စံလိုချင်တဲ့ဆိုရင်သင်ရဲ့ဘဝအစိတ်ပိုင်းတွေအားလုံးမှာပြည့်ပြည့်စုံနေပါစေသင်ရဲ့ဘဝမှာရှေ့ကိုဆက်တိုးမလားနောက်ကိုပြန်ဆုံးမလားဆိုတဲ့ရွေးချယ်မှုတခုကအမြဲတစေရှိနေပြီးတော့မှသင်ပါကိုရွေးချယ်မလဲဆိုတာကလုံးဝသင်ရဲ့ဘဝမှာပဲမူတည်ပါတယ်သင်ရဲ့ဘဝမှာပတ်စံတွေပို့ပြီးတော့မှရှာဖွေနိုင်ဖို့ဆိုရင်သင်ပတ်စံဘလောက်ရှာဖွေခြင်းသလဲဆိုတာကိုအရင်ဆုံးဖြတ်ရပါမယ်ပြီးရင်တော့ဒီပတ်စံဒီအားလုံးကိုမိထားလိုက်ပြီးတော့သင်ရဲ့စူးစမ်းမှုတွေအားလုံးကိုသင်ပေးဆောင်မဲ့ဝန်ဆောင်မှုအပေါ်မှာပဲအာရုံစိုက်ထားပါသင်အမြဲတမ်းမှတ်ထားရမှာကသင်ပေးဆောင်တဲ့ဝန်ဆောင်မှုကပိုပြီးများလေသင်အတွက်ပြန်လည်ရရှိမဲ့ငွေကြေးကဒေါ်လာလေးပဲဖြစ်ပါတယ်ဒါကြောင့်သင်ရဲ့ဘဝထဲမှာငွေကြေးပမာဏများများလိုချင်နေဆိုရင်တော့သင်ရပိုပြီးတော့ဝန်ဆောင်မှုတွေကိုပေးနိုင်ဖို့လိုအပ်ပါတယ်တခြားလူတွေဘာလိုချင်နေဆိုတာကိုရှာဖွေပြီးသူတို့လိုချင်တဲ့အရာတွေကိုကူညီဖြည့်ဆည်းပေးခြင်းအပြင်သူတို့ကိုသင်စီကိုဆွဲဆောင်ပြီးတော့မှဒီလိုနည်းနဲ့သင်ကကြွယ်ဝချမ်းသာမှုကိုရှာဖွေနိုင်ပါတယ်။အခန်းကိုပန်းတိုင်သင်စီမှာပန်းတိုင်မရှိဘူးဆိုရင်သင်သွားနေတဲ့လမ်းကြောင်းကမှန်မှန်မှန်ဆိုတာကိုသင်ဘယ်လိုသိနိုင်မလဲ။အောင်မြင်မှုအတွက်ရည်မှန်းချက်ပန်းတိုင်ကြီးကြီးမားမားရှိဖို့ကမဖြစ်မနေလိုအပ်ပါတယ်။သင်ရဲ့ရည်မှန်းချက်ပန်းတိုင်ကပိုပြီးကြီးမားလီအောင်မြင်မှုစီကိုသွားတဲ့လမ်းကပိုပြီးတော့မှလွယ်ကူလီပဲဖြစ်ပါတယ်။ဒါပေမဲ့များသောအားဖြင့်လူတွေကရည်မှန်းချက်ပန်းတိုင်အကြီးတွေကိုအရှုံးပေးကြပါတယ်။ဘာကြောင့်လဲဆိုတော့ဒီရည်မှန်းချက်ပန်းတိုင်ကြီးတွေကိုရဖို့အတွက်ကအရန်ကိုအလုတ်ကျူးစားမှာဖြစ်တာကြောင့်ပါသင်ရဲ့ခန္ဓာရည်စွမ်းရှိတာထက်ကြော်လွန်ပြီးလောက်ကန်ရမယ်ဆိုတာကသင်ရဲ့ comfort zone အပြင်ဘက်ကိုထွက်ပြီးတော့မှအလုတ်လုပ်ရတယ်လို့ပါပဲဒါကလူအများစုအတွက်လုံးဝအဆင်ပြေတဲ့ကိစ္စမဟုတ်ပါဘူးဒါကြောင့်မဲ့လူတွေကသူတို့ရဲ့ comfort zone အပြင်ကိုထွက်လို့ရမယ်ရည်မှန်းချက်ကြီးတွေကိုအရှုံးပေးကြတာဖြစ်ပါတယ်ဒါပေမဲ့ဒီနေရာမှာသင်နားလည်ထားရမယ်အရေးကြီးဆုံးအချက်ကတော့ကြီးမားတဲ့အောင်မြင်မှုတွေနဲ့အနိုင်ရရှိမှုကြီးတွေကိုသင်လိုချင်တယ်ဆိုရင်တော့သင်ကခန္ဓာရည်စွမ်းမြင့်မှုသင်ယူထားရပါမယ်ပြီးတော့ချင်းနေရဲ့နဲ့လာရောညီလေးစွာနေနိုင်အောင်သင်ကိုယ်သင်ပုံသွင်းထားရပါမယ်။လူတိုင်းမှာသူတို့ရဲ့အခြေအနေတွေအရသတ်မှတ်ခံထားတဲ့ comfort zone ဆိုတာရှိကြပါလေ။အရေးကြီးတာကသင်ကအမြဲတမ်းရင့်ကျက်ပြီးတော့ပြောင်းလဲနိုင်ဖို့အတွက်
အစင်းနဲ့ဖြစ်နေရပါမယ်။ဘာကြောင့်လဲဆိုတော့သင်ရဲ့ဘဝမှာအောင်မြင်ဖို့ဆိုရင်ကသင်အတွက်တသောတသမရှိတဲ့တချို့သောအလုပ်တွေကိုသင်လုပ်ရလောက်ပါတယ်။ဒီကြားထဲကမှဒီတာဝန်တွေကိုပြီးဆုံးအောင်ဆောင်ရွက်နိုင်တယ်ဆိုရင်သင်ကြားဘဝကိုသင်ရသင်ရဲ့ဘဝမှာအောင်မြင်လာမှာဖြစ်ပါတယ်။အခက်တဆင်စိတ်နေစိတ်ထား။သင်စီမှာဖြစ်လာတဲ့အရာတွေကိုသင်ကထိန်းချုပ်နိုင်စွမ်းမရှိပါဘူး။ဒါပေ
မော်စကလုံးတစ်လုံးဖြစ်ပြီးတော့မှသူ့ရဲ့နာမည်ကိုကသူ့ရဲ့အတိတ်ပဲပါဆိုလိုတာကတော့တင်းရဲ့ရှိမှမကောင်းတဲ့အခြေအနေတစ်ခုကအချိန်မရွေးဖြစ်လာတဲ့အခါတင်းဘလို့တွန့်ပြန်လိုက်တယ်လဲဆိုတာကအရန်ကိုအရေးကြီးပါတယ်လောကကိုမကောင်းတဲ့အခြေအနေတစ်ခုအပေါ်တင်းရဲ့စိတ်နေစိတ်ဓာတ်ထိန်းချုပ်မှုကိုတင်းကလက်လွတ်လိုက်တဲ့အခါမှာတင်းလုံနိုင်တဲ့အရာကိုပဲတင်းကစပြီးလှုပ်ဆောင်ပါတော့တယ်ဒီလိုအချိန်မျိုးမှာတင်းကအခြေအနေပေါ်မှာပဲမူတည်ပြီးတော့မှတွန့်ပြန်ပါတော့တယ်ဒါပေမဲ့ဒီလိုမျိုးဖြစ်သွားတာနဲ့တင်းကရှုံးနေတာပါပဲအခြားတစ်ဘက်မှာတော့တင်းကရွေချက်တစ်ခုကိုထိန်းသိမ်းထားပြီးတင်းရဲ့မကောင်းတဲ့စိတ်နေစိတ်ထားကိုထိန်းချုပ်ထားနိုင်တဲ့အခါမှာတော့တင်းကအခြေအနေအပေါ်မှာအကောင်းဆုံးအနေနဲ့တွန့်ပြန်နိုင်ပါလိမ့်မယ်ဒီလိုနဲ့ပဲမကောင်းတဲ့အခြေအနေကြီးတစ်ခုလုံးကိုပြောင်းလဲပြစ်နိုင်ဖို့အတွက်စတင်လှုပ်ဆောင်ပါလိမ့်မယ်အဆုံးမှာတော့ဒီလိုလှုပ်ဆောင်လိုက်ခြင်းအပြင်တင်းကအကောင်းဆုံးသောရလဒ်တွေကိုရရှိနိုင်ပါတယ်အလားတူပဲဒီကိစ္စမှာလည်းကိုယ့်ကိုယ်ကိုယုံကြည်မှုနဲ့စတင်လိုက်မယ်ဆိုရင်တင်းကတင်းရဲ့ဘဝမှာအောင်မြင်လာနိုင်ပါလိမ့်အခန်း7ဒီတွင်ပန်တီးနိုင်စွမ်းဒီတွင်ပန်တီးနိုင်စွမ်းဆိုတာကလူတိုင်းမြင်နေတာကိုမြင်ပြီးတော့ဘသူမှမတွေးနိုင်တဲ့ကိုတွေးနိုင်စွမ်းရှိတာပဲဖြစ်ပါတယ်ကျွန်တော်တို့အများစုယုံကြည်နေကြတာကတီထွင်ပန်တီးနိုင်စွမ်းဆိုတာစာရေးဆရာတွေဂီတပညာရှင်တွေအနုပညာရှင်တွေနဲ့သေယုဆောင်တွေကပဲပြုလုပ်နိုင်တယ်ဆိုတာပါကမ္ဘာလူဦးရေရဲ့95ရာခိုင်နှုန်းလောက်ကသူတို့ကသူတို့တီထွင်ပန်တီးနိုင်စွမ်းမရှိဘူးလို့ထင်နေကြတယ်ဒါပေမဲ့သူတို့ထင်ထားတာတွေအားလုံးကလုံးဝကိုမှန်ကန်မှုမရှိပါဘူးဘာကြောင့်လဲဆိုတော့ဘယ်လူသားကမှတီထွင်ပန်တီးနိုင်စွမ်းမပါဘဲနဲ့မွေးမလာကြပါဘူးသင်တော်မသိလိုက်ပါပဲတင်ရဲ့ဒီထွေနိုင်စွမ်းကိုတင်ကအချိန်မောင်းများစွာအသုံးချပြီးနေပါပြီ။ဥပမာပြောရရင်တင်ရဲ့လုပ်ငန်းတာဝန်တွေကိုအမြန်ဆုံးပြီးမြောက်စေနိုင်မှုအတွက်တခြားသောနည်းလမ်းတွေကိုတင်အသုံးပြုခဲ့ဖို့ပါသလား။တကယ်လို့အသုံးပြုခဲ့ဖို့ရဲဆိုရင်တော့ပုံမှန်လုပ်နေကြလို့လို့စဉ်အတိုင်းမဟုတ်ဘဲနဲ့တင်ရဲ့ကိုယ်ပိုင်နည်းစနစ်နဲ့လှုပ်ဆောင်ခဲ့မှုတွေကိုတင်ရဲ့ဒီထွေဖန်တီးနိုင်စွမ်းလို့ခေါ်ပါတယ်။အလားတူပဲကျွန်တော်တို့အားလုံးမှာဒီထွေဖန်တီးနိုင်တဲ့စွမ်းအားကိုစီရှိကြပါတယ်။ဒါကိုအသုံးပြုခြင်းအပြင်ကျွန်တော်တို့ရဲ့ဘဝမှာရှေ့ကိုဆက်ပြီးရှောင်လန်းနိုင်ပါလေ။ကွယ်ပြားချမ်းသာပြီးပို့ပြီးကောင်းမွန်တဲ့တခြားသောတစ်စုံတစ်ခုကိုတွေးတော်ခြင်းအပြင်တင်းကိုယ်တိုင်းကလည်းတခြားသောလူတွေနဲ့ကွယ်ပြားတဲ့လူတစ်ယောက်ဖြစ်လာခဲ့ပါတယ်။ဒီနေရာမှာတင်းရဲ့ဆွမ်းဆောင်ရည်အပေါ်မှာမူတည်ပြီးတော့လေတင်းရဲ့ဘဝကိုရှေ့ဆက်တွန်းနိုင်ပါတယ်။တင်းအမြဲတမ်းတွေးထားရမှာကလူတိုင်းကတီထွင်ဖန်တီးနိုင်စွမ်းအနေနဲ့မွေးပွားလာတယ်ဆိုတာပါ။တင်းရဲ့ဒီလိုတီထွင်ဖန်တီးနိုင်တဲ့စွမ်းအားတွေကပဲတင်းကိုရှေ့ဆက်ရှောင်နိုင်စေဖို့အတွက်စွမ်းအားတွေကိုပေးခဲ့တာဖြစ်ပါတယ်။ဒါကတင်းကိုအရင်ကတည်းကပို့ပြီးကျွမ်းကျင်လာအောင်ကူညီပေးပြီးတော့ဒီကနေမှတဆင့်တင်းရဲ့ဘဝတစ်ခုလုံးကိုအော်အော်ပွေရအတွေ့အကြုံတွေတခုပြီးတခုအဖြစ်ပြောင်းလဲပေးနိုင်ခဲ့ပါတယ်။ငယ်စဉ်ချိန်မှာကလေးငယ်တယောက်ကငိုယိုပြီးတော့မိခင်ကိုလမ်းခေါ်လို့ရှိပါတယ်။ဒါကလည်းတီထွင်ပန်းနေတဲ့ဆွဲတခုပါပဲ။ဒါကိုအသုံးပြုပြီးတော့ကလေးငယ်ကမိခင်ကိုသူ့စီကိုလာအောင်ဆွဲဆောင်ပါတယ်။ဒီလိုကလေးဘွားမှာပဲကျွန်တော်တို့အားလုံးကကျွန်တော်တို့ရဲ့တီထွင်ပန်းနေတဲ့ဆွဲတတ်သိတယ်ဖြစ်တဲ့တခုမဟုတ်တခုကိုလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့ကကြီးလာတာနဲ့အမျှကျွန်တော်တို့ရဲ့တီထွင်ပန်းနေတဲ့ဆွဲတွေကိုမသုံးတော့သလောက်နီးနီးဖြစ်လာခဲ့ပါတယ်။ဒါကလည်းကျွန်တော်တို့ရဲ့အလုပ်တွေများလာတဲ့အချိန်တွေဒါမှမဟုတ် PR တွေကြောင့်လည်းဖြစ်နိုင်ပါတယ်။တို့ပဲမဲ့တင်းရဲ့အတွေ့အကြုံအလုပ်တွေကိုလုပ်နေကြတိုင်းမဟုတ်ဘဲနဲ့တခြားတစ်ခုကိုပြောင်းလဲလုပ်ကင်လက်ချင်းအားဖြင့်တင်းရဲ့ဒီထွေဖန်တီးနိုင်စွမ်းကိုအသုံးပြုနိုင်ပါသေးတယ်။ဒါကအရန်ကိုလွဲပါတယ်။တင်းလုံးရမှာဆိုလို့မတူညီတဲ့နီးလန်းတွေနဲ့တင်းရဲ့အလုပ်ကိုလှုပ်လိုက်ရုံပါပဲ။တင်းရဲ့အလုပ်ကိုမြန်မြန်ဆန်ဆန်နဲ့ပို့ပြီးကောင်းမွန်အောင်ဘယ်လိုလုပ်နိုင်မလဲဆိုတာကိုစဉ်းစားကြည့်ပါ။ဒီထွေဖန်တီးနိုင်စွမ်းဆိုတာလူတိုင်းအတွက်ဖြစ်နိုင်ပါတယ်။ဒီနေ့ကစပြီးတော့တင်းရဲ့အလုပ်တွေကိုလှုပ်ဆောင်ဖို့အတွက်မတူညီတဲ့နီးလန်းတွေကိုစတင်စဉ်းစားလိုက်ပါ။အခန်းဆက်နှစ်ဆက်သွယ်ခြင်းဆက်သွယ်ခြင်းဆိုတာကလူသားတွေရဲ့ချေဆက်မှုတစ်မျိုးပါပဲလူတယောက်ချင်းစီပြီးတော့အသက်မွေးကြောင်းဆိုင်ရာအောင်မြင်မှုအတွက်ဒါကအဓိကတော့ချက်ပဲဖြစ်ပါတယ်ဆက်သွယ်မှု area ဆိုတာကအရန်ကိုကြီးမားခြေပြန်းတာကြောင့်ဒီထဲကိုရောက်နိုင်မှုအတွက်ကျွန်တော်တို့ကနီလမောင်းများစွာပေါ်မှာအာယုံဆိုင်တွေးတော်နိုင်ပါလေကျွန်တော်တို့အများစုကကိုယ့်ကိုယ်ကိုအရန်အလိုလိုက်တဲ့အချက်ရှိကြပါတယ်ဆိုလိုတာကတော့ကျွန်တော်တို့ကကိုယ့်အတွက်ကိုယ်ပဲအလုပ်လုပ်ဆောင်လို့ရှိကြပါတယ်ဒါပေမဲ့အောင်မြင်တဲ့လူတယောက်ဖြစ်လာဖို့အတွက်လူတိုင်းရဲ့တန်ဖိုးကိုသင်ရဲ့စိတ်ထဲမှာတွေးထားပြီးတော့အလုပ်လုပ်ကင်တင်ပါတယ်အောင်မြင်မှုကိုရရှိဖို့အတွက်ဆိုရင်တခြားလူရဲ့တန်ဖိုးကိုမတွေးဘဲနေတဲ့စိတ်မျိုးကိုတင့်ကိုယ်ထဲကဖယ်ရှားသိမ့်ပြီးတော့တခြားလူအပေါ်ကိုတင့်ရဲ့လေးစားမှုထားနိုင်ဖို့အတွက်တန်ဖိုးတစ်ခုကိုမြင်အောင်ကြည့်နေသင့်ပါလေဆိုလိုတာကတော့တင်ရရှိကိုဆက်လန်းနိုင်ဖို့အတွက်လူတွေကိုကူညီဖို့မဖြစ်မနေလိုအပ်ပါလေဒီအတိုင်းသာဆောင်ရွက်သွားမယ်ဆိုရင်တင်ရဲ့ဘဝမှာတင်ကအလွဲတစ်ခုကိုပဲအောင်မြင်နိုင်ပါလေတင်ရဲ့အရေးချင်းတဲ့စုလက်တွေကိုတင်ပေးနိုင်တဲ့ဝန်ဆောင်မှုကိုတိုးမြင့်ခြင်းအပြင်မြင့်တင်နိုင်ပါလေတင်ပေးလိုက်တဲ့ဝန်ဆောင်မှုပုံစံကတင်းကိုအောင်မြင်မှုတွေပို့ပြီးရရှိစေဖို့အတွက်ကူညီပေးပါလိမ့်မယ်။တင်းရဲ့ဝန်ဆောင်မှုကိုတိုးမြင့်နိုင်ဖို့အတွက်အလွယ်ကူဆုံးနည်းလမ်းကတော့တင်းရဲ့ဘာသာစကားကို
အကျိုးတရားမှုရှိစေဖို့လှုပ်ဆောင်ထားခြင်းပဲဖြစ်ပါတယ်။ဘာသာစကားတစ်ခုကိုပြောဆိုတဲ့နေရာမှာတကယ်ကိုမှန်ကန်တဲ့အကျိုးတရားမှုရှိစေခြင်းသင်ကိုယ်တိုင်ကလည်းဒီဘာသာအတိုင်းတွေးတောရပါမယ်။ဒါကြောင့်သင်အကျိုးတရားမှုရှိစေခြင်းနဲ့ဘာသာစကားအတိုင်းတွေးတောမှုကိုစတင်ပြုလုပ်လိုက်ပါ။ဒါဆိုရင်သင်တွေးလိုက်တဲ့ဘာသာစကားနဲ့အတူသင်အသုံးပြုလိုက်မယ်ဆိုရင်သင်ကဒီထက်ပိုပြီးတော့မှများပြားတဲ့လူတွေရဲ့ပြဿနာကိုနားလည်လာပြီးသူတို့အတွက်ဖြေရှင်းနည်းကိုရှာဖွေပေးလာနိုင်ပါလိမ့်မယ်။ဒီလိုနဲ့ပဲသင်ရဲ့ဘဝကိုသင်ကတခြားလူတွေရဲ့အကူအညီနဲ့ရှေ့ဆက်ရှောင်နိုင်ပြီပဲဖြစ်ပါတယ်။မိတ်ဆွေတို့ခင်ဗျ။ဒီစာအုပ်ကနေပြီးတော့မှကျွန်တော်တို့ကစွမ်းအနည်းရမှ12ချက်အကြောင်းကိုလေ့လာခဲ့ရတာဖြစ်ပါတယ်။ဒါတွေကိုအသုံးပြုခြင်းအပြင်သင်ရဲ့ဘဝမှာသင်လိုရှိတဲ့အရာတွေကိုရယူနိုင်ပြီဖြစ်တယ်လို့သင်ရဲ့ဘဝမှာအောင်မြင်နိုင်ပြီဖြစ်ပါတယ်။ဒီနည်းရမှ12ချက်ထဲမှာဘယ်အချက်ကတော့မိတ်ဆွေဒီကနေ့ကစပြီးလက်တွေ့လှုပ်ဆောင်တော့မယ့်အကျိုးသားမှုအရှိဆုံးအချက်ဖြစ်ပါသလဲ။အပြင်ကိုခေါမတဲမှာရေးသွားပေးခဲ့ပါ။ပြီးတော့ကျွန်တော်တို့ရဲ့ဗီဒီယိုတွေအားလုံးကိုကြည့်ခဲ့ပြီးမယ်လေ။ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်တော့လုပ်ပေးခဲ့ဖို့အတွက်မမေ့ပါနဲ့။ဒီတက်ပို့ပြီးကောင်းမွန်တဲ့ video တွေနဲ့ပြန်လည်ဆုံတွေ့လိုက်ကြအောင်ခင်ဗျ။ကျေးဇူးများကြီးတင်ပါတယ်။